Education Channel. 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 Good morning class. ဒီနေ့သင်ပေးသင်ခန်းစာကတော့ vocabulary ကိုဘယ်လိုလေ့လာမှတ်သားရမလဲဆိုတာကိုသင်ပါပါ English စကားလုံးတွေကိုလေ့လာရအောင်မှာအဓိပ္ပာယ်ကိုအလွတ်ကျက်တာထက်စကားလုံးရဲ့တွဲလုံးတွေအသုံးတွေကိုသိမှာဘောဟာရကျွဲဝပြီးစာဖတ်ရမှာပဲဖြစ်ဖြစ်စာရေးရမှာပဲဖြစ်ဖြစ်အသုံးချနိုင်မှာပါဒါကြောင့် unit တိုင်းရဲ့ vocabulary ကိုလေ့လာရင်စကားဆက်တွေနဲ့ဆက်ပြီးစကားလုံးတွေရဲ့အဓိပ္ပာယ်ဖွင့်ဆိုတာအပြင်အခြားနည်းလမ်းတွေနဲ့လည်းလေ့လာမှတ်သားနိုင်ပါတယ်ပထမဆုံးဒီလမ်းကတော့ affix တွေကြောင့်မူရင်းစကားလုံးရဲ့အဓိပ္ပာယ် meaning ပုံသဏ္ဍာန် form ပြောင်းလဲသွားတာကိုလေ့လာမှတ်သားကြရအောင်စကားလုံးတစ်တလုံးတွေ့ပြီဆိုရင်အဲ့ဒီစကားလုံးကိုအပိုင်းလေးတွေခွဲလို့ရလားလေ့လာကြည့်ပါဥပမာ useful ဆိုတဲ့စကားလုံးကိုအပိုင်းလေးတွေခွဲလို့ရလားခွဲလို့ရပါတယ်ဆရာမဘယ်နှပိုင်းရှိသလဲအပိုင်းရှိပါတယ်ဆရာမ use နဲ့ fuel ပါဟုတ်တယ် use နဲ့ fuel ဆိုပြီးတော့နှစ်ပိုင်းရှိရယ်နော်ကဲ use ကို root လို့ခေါ်ပြီး fuel ကိုတော့ suffix လို့ခေါ်တယ် use ကိုအပြင် use နဲ့အခြား suffix တွေတွဲထားတဲ့စကားလုံးတွေရောရှိသေးလားစဉ်းစားကြည့်ပါဦးရှိပါတယ်ဆရာမ useless used usable ပါဆရာမဟုတ်ပြီကဲဒီလို suffix တွေတွဲလိုက်တဲ့အတွက်မူလစကားလုံးမှာဘာတွေပြောင်းလဲသွားသလဲပုံသဏ္ဍာန်ပုံပြောင်းလဲသွားပါတယ်ဆရာမ use ဆိုတဲ့ဘက်က useful ဆိုတဲ့ adjective ပြောင်းသွားပါတယ်ဟုတ်ပါတယ် fuel ဆိုတဲ့ suffix တွဲလိုက်တဲ့အခါ use ဆိုတဲ့ verb ကနေ useful ဆိုတဲ့ adjective ဖြစ်သွားပါတယ်ဒါကြောင့် suffix တွေဟာမူရင်းစကားလုံး root ကိုဘယ်လိုပြောင်းလဲစေနိုင်သလဲပုံသဏ္ဍာန် form ပြောင်းလဲစေနိုင်ပါတယ်ဆရာမဟုတ်ပြီကဲနောက်ထပ်နမူနာစကားလုံးလေးတွေကိုထပ်ပြီးလေ့လာကြည့်ရအောင်musical movable famous ဒီနေရာမှာ suffix တွေကဘာတွေလဲ al abl ous တို့ပါဆရာမဟုတ်ပါတယ်ကဲဒါဆိုပထမတစ်လုံး musical ကိုဘယ်သူရှင်းပြမလဲ music noun ဂီတကို al ပေါင်းထည့်လိုက်လို့ musical adjective ဂီတနဲ့ဆိုင်လို့ပြောင်းသွားပါတယ်ဆရာမဟုတ်ပါတယ်ကဲ abl နဲ့ရောတယောက်တော့ဆက်ပြပါဦးmove ရွေးရှားသည်ဆိုတဲ့ verb ကို abl ပေါင်းထည့်ရင် movable ဆိုတဲ့ adjective ပြောင်းသွားပါတယ်ဆရာမဟုတ်ပါတယ်ကဲ ous နဲ့ရောတယောက်တော့ဆက်ပါဦး fame noun နာမည်ကြီးချင်းကနေ ous ပေါင်းထည့်လိုက်တော့ famous adjective လူသိများတော့လို့ပြောင်းသွားပါတယ်ဆရာဟုတ်ပါတယ်ကဲအခြား suffix တွေနဲ့တွဲပြီးတော့ new words တွေဖြစ်လာတာကိုလည်းလေ့လာမှတ်သားထားကြပါအခုလို suffix ဆိုတဲ့နောက်ဆက်စကားလုံးတွေရှိတယ်လို့မူရင်း root စလုံးရဲ့ရှေ့မှာဆက်တဲ့ prefix တွေလည်းရှိပါတယ်ဥပမာ impossible ဆိုတဲ့စကားလုံးကိုအပိုင်းလေးတွေခွဲလို့ရလားဟုတ်ပါတယ်ဆရာမဘယ်နှပိုင်းရှိသလဲနှစ်ပိုင်းပါဆရာမမူရင်း root စလုံးကပဲစလုံးလဲ possible ပါဆရာမဟုတ်ပါတယ် possible မူရင်းစလုံးကို im ဆိုတဲ့ရှေ့ဆက်နဲ့ဆက်လိုက်တဲ့အခါဘာပြောင်းလဲသွားတာတွေ့တယ်လဲအဓိပ္ပာယ်ပြောင်းသွားပါတယ်ဆရာမဟုတ်ပါတယ် prefix ဆိုတာမူရင်းစကားလုံးတစ်လုံးရဲ့အဓိပ္ပာယ်ကိုထပ်ပေါင်းထည့်ရန်ဒါမှမဟုတ်ရင်ပြောင်းလဲရန်
မူလစလုံးရဲ့ရှေ့မှာဆက်ပေးရတဲ့စကားလုံးပါကဲအခြားရှေ့ဆက်စကားလုံးလေးတွေလည်းကြည့်ကြရအောင်ကဲဒီစလုံးတွေထဲမှာဘယ် prefix ကိုသုံးရင် verb ရဲ့အဓိပ္ပာယ်ပြောင်းသွားလဲ MIS DIS UND တွေနဲ့ဆက်လာရင် verb ရဲ့အဓိပ္ပာယ်ပြောင်းသွားပါတယ်ဆရာမ ဟုတ်ပါတယ်ဥပမာတစ်ခုလောက်ဘယ်သူပြောပြမလဲ appear ထွက်ပေါ်လာသည်ကို DIS နဲ့ဆက်လိုက်ရင် disappear ကွယ်ပြောက်သွားသည်လို့ပြောင်းသွားပါတယ်ဆရာမ ဟုတ်ပြီကဲဒါဆိုရင် prefix စလုံးနဲ့ root ပြင်ရင်းစလုံးတွေတွဲပြီး new word တွေဖြစ်လာတာလေးတွေကြည့်ကြရအောင် ဆရာမရှင် logical adjective က logic noun ရုပ်ထိဗေဒကို suffix er နဲ့ဆက်ပြီး adjective ရလားဆရာမ ဟုတ်ပါတယ် logical ကိုမှ prefix ir ဆက်လိုက်တော့ illogical ဖြစ်လာတာပါကဲ count ဆိုတဲ့ verb စလုံးကိုရောပုံသဏ္ဍာန်ပြောင်းအောင်ဘယ် prefix တွေ suffix တွေနဲ့သုံးမလဲ count ရေတွက်တီကို ABL နဲ့ဆက်ပြီး countable ရေတွက်နိုင်သော adjective form ပြောင်းလို့ရပါတယ်ဆရာမ ဟုတ်ပြီအဓိပ္ပာယ်ပြောင်းဖို့ရောဘယ် prefix ကိုသုံးမလဲ UN နဲ့ရှေ့ဆက်လိုက်တော့ uncountable ရေတွက်မရနိုင်သောလို့အဓိပ္ပာယ်ပြောင်းသွားပါတယ်ရှင် ဟုတ်ပါတယ်တချို့စကားလုံးတွေကို suffix ရော prefix ရောဆက်ပြီးပုံသဏ္ဍာန် form ပြောင်းလို့ရတယ်လို့စန့်ကျင်ဘက်အဓိပ္ပာယ်လည်းပြောင်းလို့ရပါတယ်အခုလိုမျိုးစကားလုံးတွေရဲ့အဓိပ္ပာယ် meaning ပုံသဏ္ဍာန် form ကို affix တွေနဲ့လေ့လာမှတ်သားကြပါမယ်ကဲလေ့ကျင့်ခန်းလေးလုပ်ကြည့်ကြရအောင်ပေးထားတဲ့ instruction ကိုဖတ်ကြည့်ပါဦး Choose the appropriate word to complete each sentence. ဟုတ်ပြီကဲအဲ့တော့ group လေးတွေခွဲပြီးတော့စဉ်းစားကြရအောင်ဒီဘက်က၄ယောက်က group A ဒီဘက်၄ယောက်က group B ဟိုနောက်၄ယောက်က group C ဒီဘက်၄ယောက်က group D အလယ်၄ယောက်က group E ပါကဲတနည်းစဉ်းစားကြပါဦးကဲစဉ်းစားပြီးပြီဆိုရင် နံပါတ်1ကို group A ကပြောပါဦး A good diet helps with the body's natural defenses. အဖြေက B natural ပါဆရာမ အခြား group တွေရောအဖြေတူလား တူပါတယ်ဆရာမ ဘာကြောင့်ရွေးရတယ်ဆိုတာကို group A ကသမီးတယောက်ကပြောပြပါဦး The Boris မှာ Bostovia ပါလို့ပိုင်ဆိုင်မှုပြရတဲ့အတွက်အနောက်မှာ noun ဖြစ်ရပါမယ် defenses က noun ဆိုတော့ noun ရဲ့ရှေ့မှာ adjective ဖြစ်တဲ့ natural ကိုရွေးရပါဆရာမ မှန်ပါတယ်ကဲနံပါတ်2အဖြေရောဘာဖြစ်ထားလဲ group B ကပြောပါဦး ဖြူပါဆရာမ ဖြေကနှစ်တန်ချားနေရတယ်ဒုတိဖြေထားတဲ့သမီးတယောက်ကဘာလို့ဖြေလဲဆိုတာပြောပြပါဦး great က adjective ဖြစ်လို့ noun ကိုရွေးရပါမယ်ပေးထားတဲ့စလုံးတွေထဲမှာ duty တစ်လုံးကလည်း noun ဖြစ်လို့ပါဆရာမ ဟုတ်ပါတယ်ကဲ beautiful ကိုသုံးမယ်ဆိုရင်နောက်က noun ပါရပါမယ်အခု column နောက်မှာ noun မရှိတဲ့အတွက်ဖြေမှန်က beauty ပါ group C ကနံပါတ်3အဖြေကိုပြောပါဦး He seems to dislike taking exercise that's why he has gained weight ဖြေက C dislike ပါဆရာမ ကျန်တဲ့ group တွေရောအဖြေတူလား တူပါတယ်ဆရာမ group C ကသမီးတယောက်ကနံပါတ် C dislike ကိုဘာလို့ရွေးလဲဆိုတာပြောပြပါဦး Since တို့နောက်မှာ verb infinitive လိုက်ရပါမယ် verb infinitive ဖြစ်တဲ့ line နဲ့ dislike ထဲမှာ that's why he has gained weight ဆိုတဲ့ဒုတိယဝါကျရဲ့အဓိပ္ပာယ်ကြောင့် dislike ကိုရေးရပါဆရာမ ဟုတ်ပါတယ်ကဲနံပါတ်4ရော group D ကဘာဖြေထားလဲ My camera has both manual and automatic functions. အဖြေက B automatic ပါ ကျန်တဲ့ group တွေရောဘာဖြေထားလဲ B automatic ပါဆရာမ group D ကသမီးတယောက်ကဘာကြောင့်ရွေးရဲဆိုတာပြောပြပါဦး Conjunctive in pair ဖြစ်တဲ့ both and grammar ပုံစံအရဘိုးရဲ့နောက်မှာ manual က adjective ဖြစ်လို့အညက်နောက်မှာလည်း adjective ဖြစ်ရပါမယ်အဲ့ဒါကြောင့် automatic adjective ကိုရွေးရပါရှင့် မှန်ပါတယ်ကဲတော်လိုက်တာဒါဆိုရင်ကဲနံပါတ်5ကို group E ကဘာဖြေထားလဲပြောပါဦး You should not eat a lot of beans is indigestible B indigestible ပါဆရာမ ဟုတ်ပြီကဲ group E အားတယောက်က
ဘာလို့နံပါတ် E8 အဖြေကိုဖြေလဲဆိုတာပြောပြပါဦး ကွက်လက်ရှိမှာ verb to be ရှိလို့ adjective ကိုဖြည့်ရပါမယ် digestible နဲ့ indigestible adjective နှစ်ခုတည်းကမှရှေ့ဝတ်ကြ should not eat ကြောင့် indigestible ကိုရွေးရပါရှင် ဟုတ်ပါပြီ affix မှာ prefix နဲ့ suffix ရှိရဆိုတာပြီးပြီကဲတော့ဆိုရင် prefix ကိုသုံးလိုက်ပြီဆိုရင်မူရင်း root စကားလုံးတစ်လုံးမှာဘာပြောင်းလဲသွားတယ်လဲ အတိပဲပြောင်းလဲသွားရဆရာမ ဟုတ်ပြီဒါဆိုရင် suffix နဲ့ဆက်ရင်ရောဘာပြောင်းလဲသွားတယ်လဲ ပုံမှန် form ပြောင်းလဲသွားပါရဆရာမ ဟုတ်ပြီကဲဒါဆိုရင် prefix နဲ့ suffix ကိုစကားလုံးတွေကိုဘယ်လိုလေ့လာမလဲဆိုတာကိုဒီနေ့နားလည်ပြီးလို့ယူဆတယ်နားလည်ပြီလား နားလဲပါပြီဆရာမ ဟုတ်ပြီကဲဒါဆိုရင်သင်ခန်းစာဒီမှာပဲချက်လိုက်ကြရအောင် Goodbye teacher thank you teacher Goodbye class